မန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်အောင်တပြေကျေးရွာအနီးမှာရှိတဲ့တောင်မီးသွေးစွမ်းရည်တုံးဗီလက်မြေစက်ရုံစီမံကိန်းဖျက်သိမ်းပေးဖို့နဲ့စက်ရုံရဲ့စီကံဖောက်ဖျက်လုံဆောင်မှုတွေကိုအရေးယူပေးဖို့ဒေသခံကျေးရွာသူကျေးရွာသားတွေကအစိုးရဌာနဆိုင်ရာတွေနဲ့ NLD ဗဟိုဌာနချုပ်ထံကိုစာပေးဖို့တောင်းဆိုသွားမယ်လို့ပြောပါရယ်မန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်တဟတ်တော်ကျေးရွာအုပ်စုအောင်တပြေကျေးရွာအနီးမှာတည်ဆောက်လျက်ရှိတဲ့တနစ်တန်ချိန်9000ကျောက် FR ဘီလက်မြေစက်ရုံစီမံကိန်းကြောင့်အောင်တပြေကျေးရွာသူကျေးရွာသားတွေရဲ့နှစ်နာမှုတွေနဲ့ပတ်သက်ပြီးဒေသခံတွေကမလ10ရက်နေ့ကရန်ကုန်မြို့မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပြီးအဲ့ဒီသတင်းစာရှင်းလင်းပွဲမှာဒေသခံကိုကျော်မျိုးကပြောကြားခဲ့တာဖြစ်ပါတယ်ကျွန်တော်တို့ကအဲ့အရာတွေကိုလည်းတခါတည်းဒီသဘောထားမှတ်ချက်ထုတ်ပြန်တာတွေရောဒီကုမ္ပဏီရဲ့စီကံဖောက်ပြက်လှုပ်ဆောင်တာတွေရောပေါ့နော်တိုင်စာနဲ့တကွပူးတွဲတင်ပြဖို့လို့လည်းရှိပါတယ်ခုလာမဲ့ဒီစနေရနေ့မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီ NLD ဗိုလ်ဌာနချုပ်ကိုလည်းပို့မယ်ဒီစာနဲ့အတူနိုင်ငံတော်ရဲ့တာဝန်ရှိတဲ့ဆိုရဌာနဆိုင်ရာအသီးသီးကိုလည်းဒီစာတွေကိုပို့သွားဖို့အစီအစဉ်ရှိပါတယ်အဓိကတော့ကျွန်တော်တို့ကဆက်ယုံကလောလောဆယ်မှာဒါဆက်ယုံမတိဆောက်သေးပေမဲ့လို့သူတို့တိဆောက်ဆက်ကာလမှာတော့ဆိုးကျိုးတွေဖြစ်နေတယ်ဆိုလို့ချင်းရင်ဒီဆက်ယုံကိုအစိုးရအနေနဲ့ဥပဒေနဲ့မညီဘဲနဲ့လှုပ်ဆောင်ခဲ့တာတွေစတင်ပြီးတော့စမ်းသပ်ချိန်ကနေပြီးတော့အခုသူတို့ထုတ်လုပ်ခွင့်ရတဲ့အချိန်အထိကိုစီကံချက်ဖောက်ပြက်တာတွေကိုကျွန်တော်အဓိကထားပြီးရေးထားတယ်ပေါ့နော်ပြန်ပြီးတော့ဒါတွေကိုအစိုးရအနေနဲ့ဘယ်လိုရေးယူမလဲရေးယူပေးဖို့လို့နောက်ဆုံးကတော့ကျွန်တော်တို့ကကိုယ်ဖျက်သိမ်းဖို့အထိကိုကျွန်တော်တို့တောင်းဆိုထားတယ်စီမံကိန်းစက်ရုံတည်နေရာဟာရွာနဲ့ကလျက်တည်ရှိနေတာစက်ရုံလည်းပတ်ဖို့သုံးဆမဲ့စွမ်းရင်ဟာကြောင်မီးသွေးစွမ်းရင်ဖြစ်နေတဲ့အတွက်ဘေးထွက်ဆိုးကျိုးတွေနဲ့သဘာဝပတ်ဝန်းကျင်ကိုထိခိုက်မဲ့အန္တရာယ်တွေရှိနေတာစက်ရုံရဲ့စီကံနဲ့မညီဘဲလှုပ်ဆောင်တာတွေကိုတိုင်းအစိုးရထံတိုင်ကြားစာတွေပေးပို့ခဲ့ပြီးဖြစ်ပေမဲ့လာရောက်စစ်ဆေးမှုတစ်ကြိမ်သာရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒါကြောင့်စီမံကိန်းနဲ့ပတ်သက်ပြီးအစိုးရလွှတ်တော်လုပ်ငန်းရှင်နဲ့ဒေသခံလေးဖွဲ့ဆိုင်တွဲဆောင်ဆွေးနွေးအဖြစ်ရှာဖို့ဒေသခံတွေကိုတရားစွဲမှုကိုပြန်လည်ရုပ်သိမ်းပေးဖို့နဲ့ကြောင်မီးသွေးစွမ်းရင်သုံးဗီလက်မြေစက်ရုံစီမံကိန်းလုံးဝရပ်ဆိုင်ပေးဖို့အတွက်ဒေသခံတွေကသတင်းစာရှင်းလင်းပွဲမှာတောင်းဆိုခဲ့ပါတယ်။လက်ရှိမှာတော့အောင်တပြေကျေးရွာဒေသခံ18ဦးဟာဗီလက်မြေစက်ရုံစီမံကိန်းကိုကန့်ကွက်ဆန္ဒပြမှုတွေကြောင့်ငြိမ်းစုစည်းပုံမှ19လန်တရာဥပဒေပုံမှ22 23တို့နဲ့တရားစွဲဆိုခံထားရပြီးတရားရင်ဆိုင်နေရတယ်လို့သိရပါဗျ။